Mingla ba. Tini chano terlo sore chang resistance ni sore chang ASEAN ni India ni Tayuk ni ne sasan yi chang. Piro chano lo resistance ni go selabi shima da le chano twa jin ne aumyin mu go ya me sore chang.တယ်လော်တွေကိုဘလို့ကြော်လောင်းရမယ်ဆိုတဲ့အကြောင်းပြီးတော့ NGO အစိုးရကိုနိုင်ငံတကာကတရိုက်ထောက်ပံ့ဖို့လိုအပ်တယ်ဆိုတဲ့အကြောင်းပြီးတော့ကမ္ဘာနိုင်ငံရေးခေါင်းဆောင်တဦးရဲ့အကြောင်းပြီးတော့ကိုဗစ်ကာကွယ်ဆေးထိုးထားရင်ကျွန်တော်တို့လုံခြုံမှုရတယ်ဆိုတဲ့အကြောင်းများကိုတင်ပြပေးထားပါတယ်အားလုံးနားဆင်ကြကြပါအားလုံးအကဲဖြတ်ပြီးကြပါကျေးဇူးတင်ပါတယ်မင်္ဂလာပါပြောင်းလဲသူတို့လုံးမှာအဲ့ဒီချိန်မှာ NUG လက်ထဲကိုနိုင်ငံတကာဒါတိုင်းမပေးပြန်ဘူးဆိုရင်လေခရတော်ကကျွန်တော်ပြောသလိုနောက်တက်လောက်တစ်ခုထပ်လာမယ်ဘာဖြစ်လို့ဆိုတော့ NUG ကကွပ်ပြည်သူတွေကိုမငတ်မဲ့ကိစ္စကိုကယ်ရအောင်ပါလीအဲ့ဒီချိန်မှာခရတော်ကိုသွားကျင်တဲ့တော်လိုင်းကြီးကရှေ့မရောက်ရအောင်ဖြစ်မှာဘာဖြစ်လို့ဒီအငတ်ဘေးကိုကျွန်တော်ပြောနေလဲဆိုဒီအငတ်ဘေးအလွန်အမတန်ကြောက်စရာကောင်းတဲ့အငတ်ဘေးပစံရှိတဲ့လူကတော့ပြဿနာမရှိဘူးလေလုပ်ငန်းရှိနေကိုတဲမှာတရက်လုံးတရက်စားနိုင်ငံသူနိုင်ငံသားဆိုတာနိုင်ငံလူကြီးသန်း50ရဲ့နှစ်သန်းရှိတယ်ပဲထားအဲ့နှစ်သန်းသိသွားနိုင်တယ်အဲ့ဒါပါလေဖီမိန်းကျွန်တော်တို့ရီမင်မှာတကယ်ဖြစ်တာလားဤသူရွေးပွားမှာဖြစ်တာလားလူတိုင်းသိပြီလားအဲ့ဒီဖီမိန်းအန်ရီကိုကျွန်တော်တို့အရန်စိုးရင်ရတယ်စောက်စရာရေမရှိတော့ဘူးစားစရာမရှိတော့ဘူးဟိုတလေးရဆိုရင်ကျွန်တော်နိုင်ငံတစ်ခုမှပြနေတာတစ်တွေကိုချိုးစားနေရပြီဘာမှမရှိတော့ဘူးအဲ့ဒီ NUG ကိုဖြစ်လာတော့မယ်ဆိုရင် NUG ကခဏလို့ကျွန်တော်တို့သွားတင်တဲ့တော်လိုင်းရှိကိုဆက်တိုးလို့မရတော့ပြန်ဘူးဒါဥစားပေးရတော့မှာအဲ့တော့ဒီကြီးတွေအားလုံးဒီကျွန်တော်တို့ကြော်ဖြတ်ရမယ်ထောင်ချောက်တွေကြီးပဲအရှိမဒီထောင်ချောက်တွေအများကြီးလာမှာပြောချင်တာကကျွန်တော်တို့ဒီ resistance ရှိနေတဲ့ဒီကာလပတ်လုံးကျွန်တော်တို့ခဏတော့ကပြောတဲ့ deadlock တွေအားလုံးရင်ဆိုင်ရအောင်အဲ့ဒီ resistance တွေကလေ short လိုက်တာနဲ့လေသူတို့နိုင်မှာဒါအပွင့်လင်းဆုံးပြောတာအဲ့ဒါမျိုးတွေ short လိုက်ခဲ့တဲ့အတွက်လေကျွန်တော်တို့ပြည်သူတွေကတောက်မခံနိုင်တဲ့အတွက်လေ1990ကို1960နှစ်ကိုသွားတာအဲ့တော့ကျွန်တော်တို့ resistance ကိုကျွန်တော်တို့ဆက်ခံတယ်ဒါပေမဲ့အရှိလာမဲ့ deadlock တွေအားလုံးကိုကြော်ဖြတ်ဖို့အတွက်ကျွန်တော်တို့ဒီပါလို့အင်အားလို့တယ်အဲ့ဒီအင်အားပါလေနင်းကြီးပဲသူတို့ကိုသူတစ်ချက်ကိုတစ်ချက်လိုပဲလေသူနေမျိုးတစ်ခုကိုနေမျိုးတစ်ခုဖြစ်အောင်လုပ်ဖို့လောပါတော့မှာသူတစ်မျိုးနဲ့ကိုတစ်မျိုးနဲ့ဖြစ်အောင်လုပ်လောပါမှာအဲ့လိုဖြစ်မှသာလေကျွန်တော်တို့ဒီဒန်းလူသွားတဲ့ခါကျမှနိုင်ငံတကာကလည်းပိုလေးစားမှာအချိန်နေရတာပဲအဲ့တော့ကျွန်တော်တို့ဒီနိုင်ငံတကာရဲ့လေးစားမှုကိုလိုချင်တယ်ပို့ပြီးတော့ပါလာချင်တယ်ဒါကျွန်တော်ကိုယ်တိုင်အခုနိုင်ငံတကာကိုသုံးသပ်နေတဲ့ခါမှာဒီ pressure ကိုသူနိုင်ငံတကာက pressure ကိုသူမကြောက်ဘူးမကြောက်ရတဲ့အကြောင်းကြီးရှိတယ်အနှစ်30သူရင်ဆိုင်ထားပြီးသားပြင်ဆင်ထားပြီးသားနောက်ဆုံးကျတော့ဒီ ASEAN ရဲ့ဒီဘယ်လိုပြောမလဲတစ္ဆာပေါင်းမှုပဲပြောရမလားအာဆီယံရဲ့လမ်းကြောင်းလို့ပဲပြောရမလားဥပမာမောင်လင်းကိုဒီအစည်းအဝေးဘက်မှာခေါ်တာလုံးဝဒိဗ္ဗံမရှိဘူးအတိမပြုစရာကိုတောင်းမရှိဘူးဒါပေမဲ့အာဆီယံကဒါစသွေးတူးဆန်းတာဘာနဲ့တူးတူးဆန်းလဲခိပေးမယ်ဆိုရင်တူးတူးဆန်းတာခိတယ်ဆိုတဲ့ကပြည်သူတွေကမဲပေးထားတဲ့ပြည်သူ NUG ကိုအရင်လာမညှိပေးတဲ့ပြည်တွင်းကိုသွားပြီးသူတို့သခါရတယ်ဆိုတဲ့ကအာဆီယံအဓိပ္ပာယ်မရှိတော့ဘူးဖြစ်ရမှာကအာဆီယံကသူတို့ကိုခိပြုချက်တောင်းပြီးသူတို့ဒီရန်တဆင့်ယူရီးယားကနေတဆင့်အန်ယူဂျီကိုအတွေ့ရမှာလေနေစားမှာဒါချစ်ချစ်လေးပဲဒီလိုမလာဘဲနဲ့သူတို့ကနေတဆင့်သွားမယ်ဆိုတဲ့ကအာဆီယံလက်ထိပ်ပဲမရှိဘူးအဲ့ဒါပါလေသူတို့တည်ထားသောနှစ်ပေါင်း30စုပေါင်းပြီးတော့လောက်ကြံတော့မှာပြောချင်တာကစုပေါင်းပြီးတော့တည်တော့မဲ့ကြားကိုဖုတ်ပြန်သွဲမှာအဲ့ဒီဒက်လော့ကိုဖြည့်ရှင်းဖို့ဒီနိုင်ငံတကာကအန်ယူဂျီလက်ထဲကိုအကူအညီဒါတိုင်းမပေးဘဲနဲ့မဖြစ်နိုင်ဘူးသူတို့ပြောနေတဲ့သက်ပါတီပုံစံနဲ့ဘလို့မှမဖြစ်နိုင်ဘူး။ကာဝယ်စည်းကိစ္စကတသက်နော်။ကာဝယ်စည်းကိစ္စကဒါနောက်တနည်း။ဘာလို့လဲ NUG ကလည်းပြည်တွင်းမှာလာထိုးဖို့ဆိုတော့မဖြစ်နိုင်တဲ့တော့။ကျန်တဲ့အကူအညီအားလုံးလူသားချင်းအကူအညီတွေကောဒီကနေ့တော့ကဒီ NUG ကနေပြီးတော့ပြည်သူတွေဒါရိုက်ပေးမဲ့ငွေကြေးဘာလို့အစိုးရတခုဆိုတာဘတ်ဂျက်ရှိလိုတယ်လေ။ပြည်သူကိုကူညီဖို့ပြည်သူတွေအငတ်ပေးရလို့ဘုရားဒီအစိုးရလက်ထက်ကို NUG အစိုးရလက်ထက်ကိုနိုင်ငံတကာကဒါရိုက်အကူအညီများပေးရမယ်။ပြီးတော့လိုအပ်သောချင်းငွေများကိုထုတ်ပေးရမယ်။သူတို့အတွက်ဒေါ်လာတန်း1000ချိလိုက်လို့လည်းဘာမှအရေးမကြီးပါဘူးအချိန်တိုင်းကျွန်တော်တို့ပြန်ဆက်မှာပဲလေ
ဒါမျိုးငွေကြေးတွေအားလုံးဒါလိုက်လာဖို့လိုရတယ်အဲ့ဒါမျိုးမှသာလေနိုင်ငံတကာကကျွန်တော်တို့ရဲ့ဒီမိုကရေစီကိုအမှန်တကယ်အားပေးပါတယ်ဆိုတာဖြစ်ရမှာဒုတိယမဟုတ်ရင်တော့အခုပြောသလိုဆန်ရှင်တွေပရက်ရှာတွေလောက်တာကောင်းတယ်မကောင်းဘူးလို့ကျွန်တော်တခုမှမပြောဘူးဒါမဲ့သူတို့ကြည့်မဆိုင်ဘူးသူတို့မှထွက်ပေါက်ရှိတယ်ပြောချင်တာကသူတို့ဒီသူတို့ရဲ့ထွက်လန်းကိုအမြဲတမ်းကြည်ထားပြီးသားကျွန်တော်တို့ရဲ့ထွက်လန်းဒီဘာပဲမှလဲကျွန်တော်အမြင်ကတော့ကျွန်တော်တို့ရဲ့ထွက်လန်းဒီနေမြေဆုံးမှုပဲရအောင်ယူရတော့မှာအဲ့ဒီနေရာမှာအခုလက်ရှိရှိနေတဲ့နေရာမှာရှိတဲ့အားလုံးရဲ့ဆုံးဖြတ်ချက်ပဲပူလီလင်းပြောရရင်ဒီချိန်မှာနည်းနည်းအရေးအကြီးဆုံးပဲပြီးတော့သူတစ်ချက်ကိုတစ်ချက်ရှင်းနိုင်မယ်သူ့မှာတစ်ချက်ရှိကိုယ်ပါလည်းတစ်ချက်ရှိအောင်ရှင်းနိုင်မယ်ကိုယ်မှာလည်းအဲ့ဒီအင်အားလိုတယ်အဲ့နှစ်ခုဖြစ်လာမှလူယူသူရှင်ရင်သူဖြစ်မှာအဲ့ဒါမိန်မယ်အဲ့ဒါကျွန်တော်တို့ရဲ့ထွက်ပါဝင်ဒုတိမဟုတ်ရင်တော့ကျွန်တော်တို့ resistance ရှိနေတဲ့ရေကာလာပတ်လို့ဒီ deadlock တွေကျော်ပြီးတော့ကျွန်တော်ကနပြောသောပြည်သူပြည်သားများရဲ့အခက်အခဲများကြုံကြုံရမှာကျွန်တော်ပြေးလို့မလုပ်ဘူးအဲ့တော့ကုလသမဂ္ဂကပြောတယ် female ဖြစ်မယ်မှန်တာပေါ့ဒါကသိပ္ပံနီးကြတွက်ကြတဲ့လူအကုန်လုံးတွက်လို့ရနိုင်ပြီဖြစ်ကိုဖြစ်မှာလीဘာလို့လဲလမ်းမဆက်တဲ့အကုန်ပြတ်တော့ပြီလीအလုတ်ကန်နေအကုန်ရှားပြီလीတောင်းကြည့်ရင်လည်းစိုက်လို့မရဘူးလीနေစကနေကုန်စီတွေမဝင်တော့ဘူးလေကုန်စီစစ်စစ်မှုရက်ပြီလေအဲ့ဒါဆိုငတ်ပြီပေါ့ပတ်သက်ရှိလဲဝယ်လို့မရတော့ဘူးလေအဲ့ဒီချိန်မှာမှဝင်ငွေမရှိတဲ့လူကငတ်ပြီပေါ့ဘယ်သူကဘယ်လောက်ကျွေးနိုင်မှာလဲရေရှိကျွန်တော်ပြောတာအဲ့ဒီအာကိုဖြစ်လာမယ်ဆိုတာကိုပြောလို့မရအဲ့ဒါကိုဘယ်လိုကြော်လွားမှာလဲအဖြစ်ခံမှာလားအဲ့တော့ကျွန်တော်တို့ရဲ့အနာဂတ်ဒီတဲ့ကျွန်တော်လက်ထဲမှာပဲရှိတယ်တဲ့ဘာလို့ဆိုလို့ရလဲ။ဒါမနေ့ကကုလသမဂ္ဂရဲ့ထုတ်ပြန်သော report ပါ။အလွန်တန်ဝန်းနေစရာကောင်းတယ်ခင်ဗျာ။ကျွန်တော်တို့ကဘာကြီးရလေ။မကြခင်ကျွန်တော်တို့ရဲ့ချစ်ရပါတော်နိုင်ငံသူနိုင်ငံသားများအမြောက်အများအသက်ဆုံးရှုံးမှုရှိတော့မှာ။အဲ့ဒီအသက်ဆုံးရှုံးမှုကိုကာကွယ်နိုင်ဖို့အတွက်ကျွန်တော်တို့ရဲ့အနာဂတ်ကကျွန်တော်တို့နိုင်ငံသူနိုင်ငံသားများကဘာသူကဘာသားရဲ့လက်ထက်မှာရှိတယ်။Our future is in on our hand. ဘာပြောလဲ? Climate change နဲ့ပတ်သက်ပြီးရာသီဥတုပြုပြင်ပြောင်းလဲမှုနဲ့ပတ်သက်ပြီးမနေ့ကတကဘာလုံးမှာရှိသောသိပ္ပံပညာရှင်ပေါင်းမြောက်များစွာကနေတို့ကစစ်တမ်းတစ်ခုရတော့ကုလသမဂ္ဂကမနေ့သတင်းထုတ်ပြန်လိုက်တယ်။ကဘာကြီးဒီ red level အနီရောင်အဆင့်ကြောင်းနေပြီ။ပြောချင်တာကဘာလဲ။ဦးတို့ပြောနေတယ်ကဘာကြီးညီလာခံဒီ Paris ညီလာခံမှာကဘာကြီးအပူချိန်ကို 1.5 ဒီဂရီစင်တီဂရိတ်ကို2020နဲ့ဘယ်ခုနှစ်မှလည်းမသိဘူး9မှလည်းမသိဘူးတော့2030မှာပို့ပြီးတော့မပူအောင်တားနိုင်မယ်လို့တားခဲ့ထားတာလက်တွေ့မဖြစ်နိုင်ဘူးတဲ့သိပ္ပံပညာရှင်တွေကပြောလိုက်ပြီမဖြစ်နိုင်ဘူးတဲ့အခုနှုံးနဲ့ကဘာကြီးကကဘာခေါင်းဆောင်တွေသွားနေတဲ့နှုံးနဲ့မဖြစ်နိုင်တော့ဘူးအဲ့ဒါဆိုဘာဖြစ်လာမလဲစီးလေပဲတက်မှာခင်ဗျာပင်လယ်ရေပြင်တွေတက်တော့မှာပင်လယ်ပြင်ရေပြင်တွေတက်မှာဖြစ်တဲ့အတွက်အခုဒီပြလေရေပြင်းဒီသူတို့ပြောတာ 0.2 မီတာလောက်ပဲပေါ့တပေတော့မတက်သေးဘူးဒါမဲ့အိန္ဒိယနေတော့မမြော်မှန်းနိုင်တဲ့ကိစ္စရနေ3ပေ4ပေဒီတက်နိုင်တယ်တချို့သူတို့ရဲ့ report တစ်ခုမှာဆို6ပေဒီအမြင့်တက်နိုင်တယ်ဒါဆိုအနေပိုင်းမှာရှိတဲ့ကျွန်းနိုင်ငံတွေ Pacific ကကျွန်းနိုင်ငံတွေရိုးရီးယားလိုနိုင်ငံတွေအခုကျွန်တော်တို့ရေကြီးနေတာလေအားလုံးကပြလေရေပြင်းတက်လို့ဖြစ်နေတာအဲ့တော့3ပေအမြင့်တာတက်လိုက်အေယာဗတီမြစ်ကို3ပေအမြင့်တာတက်လိုက်ပဲမျက်စိနဲ့မြင်ကြည့်လိုက်အေယာဗတီမြစ်တို့တန်လျင်မြစ်တို့ဒီပင်လယ်ကနေရေဝင်လာတဲ့သုံးပေမြင့်တက်သွားရင်အဲ့ဒီမြစ်ကြောနားမှာရှိတဲ့ကြေးရွာတွေအကုန်ရေလွှမ်းပြီးအကုန်သိမ်းမှာဒုတိယမဟုတ်အကုန်ပြောင်းရွှေ့ရပါမှာအဲ့ဒါကပါလေကဘာကြီးမှာနောက်ထပ်ရင်ဆိုင်မယ်နောက်ဘေးတစ်ခုပဲအဲ့ဒီဥစ္စာကိုကဘာခေါင်းဆောင်တွေကဘယ်လိုမှညှိလို့မရဘူးဒါဆိုရင်အဲ့ဒီကာဗွန်အမစ်ရှင်ကိုကဘာမှာအများဆုံးထုတ်လုပ်နိုင်နိုင်ငံဘယ်သူလဲတဲ့ကျွန်တော်တို့ရဲ့နာမည်ကျော်တရုတ်နိုင်ငံကဘာမှာအများဆုံးထုတ်နေတာအဲ့တော့တရုတ်နိုင်ငံရဲ့သူရဲ့ policy ကတရုတ်နိုင်ငံကုမ္ပဏီတွေကအစိုးရကုမ္ပဏီတွေကပဲတရုတ်နိုင်ငံမှာစီးပွားရေးကတရုတ်နိုင်ငံအစိုးရတကယ်ပြောင်းကျင်နေဆိုရင်ပြောင်းလို့ရတယ်အနောက်နိုင်ငံတွေကကြတော့အစိုးရကထိန်းချုပ်ထားတာမဟုတ်ဘူးပုဂ္ဂလိကကုမ္ပဏီတွေဖြစ်တဲ့အတွက်သူတို့နိုင်ငံစီးပွားရေးရထိန်းချုပ်ရတာခက်တယ်ဒါပေမဲ့တရုတ်နိုင်ငံအစိုးရကသူဒီတစ်ဖြည်းဖြည်းတော့လျှော့မယ်2060ကျမှသူဒီ0 carbon emission ဖြစ်အောင်ဥပမာအခုသူကြောက်မိသွေးတုံးနေတာတွေပါတယ်သူလျှော့နိုင်မယ်နောက်တဲ့အနှစ်40သွားအချိန်တောင်းနေတယ်အဲ့ဒီတော့အနှစ်40ဆိုကဘာကြီးကကုန်ပြီအနောက်နိုင်ငံတွေအခုကျွန်တော်တို့ဒီ UK နိုင်ငံ Glasgow မှာအခု9နှစ်တကြိမ်သူတို့အဲ့ဒီညီလာခံလုပ်တယ်2015တုန်းကပြည်သစ်မှာလုပ်ထားတယ်အမှ2020မှာအင်္ဂလန်မှာလုပ်ဖို့
ကိုပြကြတို့တနည်းရွှေ့လိုက်တယ်ဟို6နှစ်ပေါ့အဲ့ဒီညီလာခံမှာတို့ရဲ့တပ်မတ်ချက်ကြီး2030ကိုတို့ကတာဂက်ထားတာ zero emotion ဖြစ်ဖို့အတွက်အဲ့တော့လက်စစ်ကားတွေထုတ်မယ်အများကြီးပေါ့ဗျာပြောစရာတွေဒါပေမဲ့တရုတ်ကပြောနေတာက1940 2060ကျမှသူကရှော့မှာအဲ့တော့ကမ္ဘာမှာဒုတိယအများဆုံးထွက်နေတာဘယ်သူလဲဒီကာဗွန်အများဆုံးထွက်နေတာတရုတ်ဒုတိယကအမေရိကတတိယကအိန္ဒိယခင်ဗျာသရုတ်ထားပြီအော်စရာပဲအီရန်နဲ့အဲ့တော့အခြေအနေကအဲ့တော့သိတဲ့ပညာရှင်တွေကဥပမာပြောလေရိုးရိုးလေးပဲအဲ့ဒီကိစ္စကကျွန်တော်တို့လူတိုင်းလူတိုင်းပြောဖို့လိုအပ်တယ်တဲ့ကဘာသူကဘာသားတိုင်းအားလုံးရဲ့နေတူဘဝကျွန်တော်တို့ဘောလုံးဘွဲအကြောင်းပြောသလိုပေါ့ဗျာဟိုအကြောင်းဒီအကြောင်းပြောသလိုအဲ့ဒီအကြောင်းရောများများပြောရတော့မှာများများပြောမှကျွန်တော်လူတိုင်းဝိုင်းထဲမှာဒီကိစ္စဒီပြန့်နှံ့နေပြီအစိုးရတွေကလိုက်လို့ပါမလုပ်ရင်ကျွန်တော်ကဘာကြီးဘာမှလုပ်လို့မရဘူးပြောချင်တာကဒီစီးလေပဲပေါ့နော်ပင်လယ်ရင်မျက်နှာပြင်မြစ်တက်လာရင်ကျွန်တော်တို့နိုင်ငံတိုင်းမှာရှိတဲ့ဒီမြစ်ချောင်းတွေအားလုံးကပင်လယ်ရနေလာတာအဲ့ဒီပင်လယ်တွေကမြင့်လာတဲ့အတွက်အဲ့ဒီမြစ်ချောင်းသားမှာရှိတဲ့မြစ်ဝမ်းဒေသတွေပေါ့ဥပမာအေယာပတီဆိုအေယာပတီမြစ်ဝမ်းပေါ့အဲ့ဒီနုံမြေဒေသတွေအားလုံးရေလွှမ်းမှာရေတွက်ကြည့်လေအနည်းဆုံး1မီတာဆို6ပေအမြင့်တက်လာမှာအဲ့ဒီမှာရွာဘလို့တယ်အဲ့ဒီလူတွေပြောင်းပြီးမပြောင်းပြည့်အကုန်လုံးသွားပြီလူတွေအမြောက်များစွာဥယျာဉ်ဆုံးရှုံးမှုတွေဖြစ်တော့မှာအဲ့ဒီတွေအဲ့ဒါတွေအားလုံးကိုဖြည့်ရှင်းဖို့နီးလန်းသည်တဲ့ Our future is in our hands ကျွန်တော်လက်ထက်မှာရှိတာနိုင်ငံရေးသမားတွေလက်ထက်မှာရှိတာမဟုတ်ဘူးဟုတ်တယ်ကျွန်တော်တို့တွေကနိုင်ငံရေးသမားတွေကိုလောက်အာဏာမရှိပြင်မဲ့ကျွန်တော်တို့ပြည်သူတွေကပြောပါများရင်သူတို့လည်းဓာရီဝါလာပြီးလိုက်လုပ်ပြင်မှာဒါကိုပြောချင်တာဒါကြောင့်ကနာတို့ကျွန်တော်ပြောတဲ့ resistance ကျွန်တော်တို့ရဲ့အနာဂတ်ကမြန်မာနိုင်ငံအနာဂတ်ကမြန်မာနိုင်ငံသားတွေရဲ့လက်ထက်မှာပဲရှိတယ်အဲ့တော့မြန်မာနိုင်ငံသားတွေကသူတို့အခုလိုတရားမဝင်မှုပြောမယ်သူတို့လက်နဲ့နဲ့ပြောမယ်ဘယ်လိုပဲပြောပြောနိုင်ငံတကာကဘယ်လိုပဲ pressure တွေပြောပြောကျွန်တော်တို့ပြည်သူတွေပြည်သားတွေအားလုံးက resistance နေနေငါတို့ဒီသူတို့ပြောတာတွေမမှန်ဘူးသူတို့ဒီမှာတရားလုံးနေတာအဲ့ဒါကိုလူတိုင်းရင်ထဲမှာပြောနေဖို့လိုတယ်လူတိုင်းအချင်းချင်းပြောနေဖို့လိုတယ်အဲ့ဒါကကျွန်တော်တို့ကိုကျွန်တော်တို့တွေးနွေးအောင်လုပ်ခြင်းပဲအဲ့ဒီကနေတစ်ဆင့်မှာအဲ့ဒါဒီပြောတာများပြောတာများပြောတာများလာရင်ကျွန်တော်ကပြောသလိုပဲသူတို့လည်းနားရည်ဝါလာမယ်ကျွန်တော်တို့ဘက်ကလည်းအားတွေတက်လာမယ်သူတို့ဘက်ကပါကျင်တဲ့လူတွေလည်းအောက်ခြေရလူတွေမပါကျင်လည်းမပါတော့ဘူးကျွန်တော်တို့လုံနိုင်တာတစ်ခုကလုံးဝနှုတ်ဆက်နေဖို့မဟုတ်ဘူးကျွန်တော်လုံနိုင်တာဒီကျွန်တော်တို့ရဲ့အနာဂတ်ကိုကျွန်တော်တို့လက်ထဲမှာပဲရှိနေတဲ့အတွက်ကျွန်တော်တို့ဒီ resistance ကိုကျွန်တော်တို့လုတ်ကိုလုံနေရမှာဒါမှမဟုတ်ကျွန်တော်ပြောတဲ့ deadlock တွေတော့လာမယ်အဲ့ဒီ deadlock တွေကိုလည်းကနတာဝန်ရှိတဲ့ NGO တို့ကနေပြီးတော့စဉ်းစားပြီးဖြေရှင်းရမယ်သူတို့ဘက်ကတော့ဖြေရှင်းမှုမရှိဘူးအဲ့ဒီတည်းမှာကျွန်တော်တို့ပြည်သူတွေကအခြေခြေကနာတော့ volunteer တွေနဲ့အတက်နိုင်ဆုံးဝိုင်းလုပ်မယ်ဒါပေမဲ့ဒီပြဿနာတော့လာမှာဒါပေမဲ့အဲ့ဒီ deadlock ကြီးတစ်ခုလုံးကိုဖြေရှင်းဖို့ဒီကျွန်တော်တို့ဒီအင်အားချင်းရှင်းကိုရှင်းရမှာသူတစ်ချက်ကိုတစ်ချက်သူ့မှာတတ်တက်ကိုမှာတတ်တက်ပေါ့သူ့မှာသတိရှိကိုမှာလည်းသတိရှိရမယ်သူ့မှာတက်ရင်900ကိုမှာလည်း900ဒါမျိုးပြောချင်တာအဲ့တော့သူ့မှာမျိုးတစ်မျိုးရိုက်ကိုလည်းမျိုးတစ်မျိုးဖြစ်အောင်လုပ်ပါမှာဒီတနည်းပဲလုပ်ရရှိတယ်ဒီနေရာမှာဒီနည်းနဲ့ကျွန်တော်တို့မသွားဘူးဆိုရင်ဒီနည်းကိုကျွန်တော်တို့သွားမှာဆိုးတဲ့အတွက်တို့ဒီအမြဲတမ်း federal ကိုလက်မခံဘူးကိုနဲ့ကိုနိုင်ငံတလမကိုလက်မခံဘူးခွဲဒါတွေသူတို့အမြဲတမ်းဒါသူတို့စီရင်ရတာအမှန်ကအဓိကသည်ဒီနည်းကိုမသွားဘဲနဲ့ကျွန်တော်တို့ဒီစုံလုံးမရဘူးဆိုရင်ကျွန်တော်တို့ကတော့ကြုံရမယ် deadlock တွေဒီ deadlock တွေကိုဖြည့်ရှင်းရမှာလေကတော့ soft power တွေ hard power တွေတဲ့ကျွန်တော်တို့ရဲ့ future ကျွန်တော်တို့ရဲ့ undergate ဒီကျွန်တော်တို့လက်ထဲမှာပဲရှိတဲ့အတွက်ကျွန်တော်တို့ဒီ resistance ကိုချက်ကိုလောက်အောင်တော့ဘာလို့ကျွန်တော်ဒီနေ့ညွှန်ဝေပေးနေတာအဓိက climate change ဖြစ်တဲ့အတွက်ဒီဟာကလည်းကဘာကြီးကဖြစ်ရှင်းရမှာကျွန်တော်တို့တွေဒီကဘာသူကဘာသားတယောက်တည်းကျွန်တော်တို့လည်းဒီကိစ္စကိုပြောရမှာဥမြင့်ဝန်းဒေသမှာရှိတဲ့လူတွေရဲ့အသံအနေရဲ့အခုလိုရေကြီးနေတယ်နိုင်ငံတိုင်းနိုင်ငံတိုင်းမှာရေကြီးနေတယ်နိုင်ငံတိုင်းနိုင်ငံတိုင်းမှာတုံးပြီးတွေမှာအကြီးကျယ်လောင်နေတာအခုဆိုရင်အမေရိကန်မှာလည်းအကြီးကျယ်လောင်နေတယ်နယူးယောက်ပြည်နယ်တခုစားလောက်ကိုလောင်နေတာဥဂရိနိုင်ငံမှာအကြီးကျယ်လောင်နေတယ်ရာသီဥတွေဖောက်ပြန်တယ်အပူလိုင်းတွေဖြတ်တယ်ဟိုတနည်းအားမျိုးတစ်မျိုးဆို49ဒီဂရီ50ဒီဂရီထိတောင်အမေရိကန်မှာရှိတာအဲ့တော့အပူလိုင်းတွေဖြတ်တယ် AA လိုင်းတွေဖြတ်တယ်မနှစ်ကဆိုအမေရိကန်နိုင်ငံမှာအနှုတ်40တိပိုင်ဖြစ်ကုန်တာ AA လိုင်းတွေရာသီဥတုမမှန်တာတွေအများကြီးလာတော့မှာအဲ့ဒါကအဲ့ဒီအနာဂတ်တွေအားလုံးဒီအစိုးရတွေပေါ်မှာနိုင်ငံရေးသဘောပေါ်မူတည်တာမဟုတ်ကျွန်တော်တို့နိုင်ငံသူနိုင်ငံသားကဘာသူကဘာသားမှာပေါ်မူတည်တာအဲ့ဒီအတွက်လေသူတို့ဒီတိတ်ပံမြင်တဲ့လူတွေကတိတ်ပံအရာပြောနေတယ်ကျွန်တော်တို့ပြည်သူတွေရတဲ့ live ပြောသွားမှာအဲ့တော့မြန်မာနိုင်ငံမှာလည်းဒီစနစ်ကိုကျွန်တော်တို့တကယ်ပြောင်းချင်နေဆိုရင်ကျွန်တော်တို့ပြည်သူတွေက resistant အနေနဲ့ပြောဖို့ပြောရတော့မှာမပြောဘဲနဲ့ဒီဥစ္စာမပြီးဘူးတို့ရောတို့လုံးဆရာရှိရလုံးမှာတို့တော့ဒါတရားမဝင်ဘူးပြောတော့ကျွန်တော်ဘာမှထူးဆန်းစရာမလိုဘူးတို့လိုက်ပိတ်ဆို့မှာဘာမှမထူးဆန်းဘူးဘာဖြစ်လို့လဲတို့ဒီငကိုတဲကလိုချင်လို့ကိုယူထားတာဘာမှကိုထဲမတော်ထားဘူးအဲ့တော့တို့ရအောင်တွားဖို့အတွက်တို့ဦးထိန်းထားရတယ်ဆိုပြီးတော့တို့ရအောင်တို့လုံးမှာပဲဒီအချိန်မှာကျွန်တော်တို့က resistance အဲ့ဒီအချိန်မှာ NUG ဘက်ကစိုက်ကစဉ်းစားရမှာတစ်ချက်က
နိုင်ငံတကာ pressure မှန်နေဒါပေမဲ့အဲ့ဒီ pressure ကိုသူလက်မခံဘူးလက်မခံဘူးဆိုတော့ပြောချင်တာက green side တကယ်လည်းသူတို့ရခဲ့တာပဲအဲ့ဒီ pressure ကြောက်တဲ့မှာပဲသူတို့ billion တောင်ဖြစ်သွားသေးတယ်1990ကနေပြီးတော့2030အထိမှာအဲ့ pressure ကြောက်ကို billion တောင်ဖြစ်သွားဘာဖြစ်လို့လဲတရုတ်ကြောက် ASEAN ကြောက်ဘသူမှလာပြီးမရင်းနှီးမြှုပ်နှံလေအနောက်နိုင်ငံကလာပြီးတော့ဒီမှာတော့မရှင်းပြန်ရလေစင်ကူကုမ္ပဏီတွေကပူကြိုက်လေလေစင်ကူကုမ္ပဏီနဲ့ဥရောပကုမ္ပဏီ UK ကုမ္ပဏီတွေ competition လုပ်တဲ့ခါကျရင်ကျွန်တော်တို့ပြည်သူ customer စားသုံးသူကအမေရိကန်ကုမ္ပဏီကိုပဲအားပေးမှာလေအဲ့တော့အမေရိကန်မလာလေအခုလို့ session လုပ်ထားတယ်လေစင်ကူကပြောလေပဲစင်ကူတွေကဒီမှာလာပြီးတော့တစင်ကန်လှုပ်ရှားမှာမလေးကုမ္ပဏီတွေကလာလှုပ်ရှားမှာဟုတ်လားဟိုတစင်ကန်ဟိုဒီကျွန်တော်တို့ဒီဘယ်လိုပြောမလဲဥရောပနိုင်ငံတွေရဲ့ဒီပစ္စည်းတွေအားလုံးကိုစင်ကူတစင်ကန်ကုမ္ပဏီတွေကဒီမှာလာပြီးရောင်းစားမှာအဲ့တော့တို့တို့ဒီတို့စီးပွားရေးအမြင်နဲ့ကြည့်တာပြောချင်တာကကျွန်တော်နိုင်ငံပြုပြင်ပြောင်းလဲဖို့ကျွန်တော်တို့ပြည်သူရဲ့ဆန္ဒကိုတို့ထက်ထွက်မှာကိုတို့ထက်ထွက်တာကျွန်တော်တို့ပြည်သူတွေရဲ့ဝယ်ယူမှုနှုံးတော့ထက်ထွက်တယ်တို့ပစ္စည်းရောင်းနေတာအဲ့တော့အဲ့ဒီအနေထားကရှိနေပြီသားအိန္ဒိယသူအရှိန်မြောင်မူဝါဒရတာသူ့ရဲ့အမူဝါဒဟိုတရုတ်ကို balance လုပ်မယ်ဆိုတဲ့အိန္ဒိယရဲ့အရှိန်မြောင်မူဝါဒဂျပန်အမြဲတမ်းတရုတ်ရဲ့အင်အားကိုအာရှမှာဘယ်လန်းလုပ်မယ်ဆိုတဲ့ဂျပန်ရဲ့ policy အဲ့ဒီ policy တွေအရအာသာချက်ကြီးသူတို့ကအမြဲလွတ်လွတ်စားနေတာအဲ့တော့ကျွန်တော်တို့ဘက်ကဒါကိုရင်ဆိုင်ဖို့ဆိုရင်ကျွန်တော်တို့ဒီ NUG ကိုဆက်လက်ထောက်ခံရမယ် NUG ဆက်လက်အကူအညီပေးရမယ် NUG ကလည်းငြင်းမြေဆုမှုဖြစ်အောင်လုပ်ရတော့မှာဒီညမှာကျွန်တော်တို့ငြင်းမြေဆုမှုမရှိဘဲနဲ့တွားရင်ကျွန်တော်တို့ပို့ပြီးတော့ resistance တွေပို့ကြမှာပြည်သူတွေပို့ပြီးတော့အငတ်ပေးနေရင်စားရမှာဆိုလိုချင်တာကဒီနေရာကိုနေမြေစုံမှုရှိပြီးဆိုရင်အဲ့ဒီနေမြေကိုပြည်သူတွေကလာရောက်ခိုလုံလို့ရတယ်ကျွန်တော်တို့တတိယကဘာမှာသွားပြီး refugee ခံရမလို့ဘူး NUG အုပ်ထိပ်တဲ့နေရာမှာလာပြီးခိုလုံမယ် NUG အစိုးရကဒီလူတွေကိုကြွေးထားမယ်မွေးထားမယ်စီးပွားရေးလုပ်ထားမယ်အကာအကွယ်ပေးမယ်အဲ့လိုမျိုးနည်းနဲ့ကျွန်တော်တို့ဒီနောက်တနေရာထက်ချဲ့မယ်နောက်တနေရာဒါမျိုးသွားလို့ရတိုင်းကြတို့ဒီမဟုတ်ရင်တော့ကျွန်တော်ဒီကရတော့ deadlock တွေရင်ဆိုင်ဖို့အတွက် NUG အစိုးရလက်ထက်ကိုနိုင်ငံတကာအကူအညီဒါရိုက်ရဖို့အတွက်ကျွန်တော်တို့ဖိအားပေးသင့်တာတပ်ပါတီရသွားလို့မရဘူးကာကွယ်ဆေးမဟုတ်ဘူးเนาะကျန်တဲ့ကိစ္စတွေပြောတာအဲ့ဒါကခုပြောစရာရှိတယ်နောက်တစ်ခုကျွန်တော်ခေါင်းစဉ်ဖြစ်တဲ့69.99ရာခိုင်နှုန်း 69.99 ရာခိုင်နှုန်းကကိုဗစ်နဲ့ပတ်သက်တာပါ American CDC ကမနေ့ကထပ်ပြီးထုတ်ပြန်တယ်အမေရိကန်နိုင်ငံမှာကိုဗစ်ကာကွယ်ဆေးမထိုးကြတဲ့အခါကျတော့သူတို့ရရှိတဲ့ data များအရာတဲ့ more than 69.99 လို့ပြောတာနော်တရားမှာ 69.99 ရာခိုင်နှုန်းနဲ့ပိုတဲ့ရာခိုင်နှုန်းဒီကာကွယ်ဆေးနှစ်ကြိမ်လုံးထိုးထားရင်အပြင်းအထန်ကိုဗစ်ရောဂါပိုးခံစားရဖို့မရှိပြောချင်တာကမသိအဲ့တော့ကိုဗစ်ကာကွယ်ဆေးနှစ်ကြိမ်လုံးထိုးထားရင်ဒါပေမဲ့သူတို့နိုင်ငံမှာထိုးတာတော့သူတို့နိုင်ငံဆေးတွေပေါ့နော် Pfizer တို့ AstraZeneca တို့ Moderna တို့ Johnson & Johnson တို့ပေါ့ဒါပေမဲ့ဟိုကာကွယ်ဆေးနာမည်မပါပေါ့ကာကွယ်ဆေးနှစ်ကြိမ်လုံး fully vaccinate လုပ်ထားတဲ့လူတွေတဲ့ COVID patient breakthrough မဖြစ်ဘူးပြောချင်တာက COVID ကို severely ပေါ့နော်အပြင်းထန်ရောဂါခံစားရဖို့မဖြစ်နိုင်ဘူးတဲ့အဲ့တော့အဲ့ဒါဒီကျွန်တော်တို့တွေအလုံးအမတန်အားရှိတဲ့အဖြေတခုပါအဲ့ဒီအဖြေကိုသိဖို့လဲစောင့်နေတာကြာပါပြီအဲ့တော့ကာဝယ်ဆေးထိုးထားခြင်းဒီကိုဗစ်ပိုးကိုသေဆုံးခြင်းလောင်းကိုဗစ်လို့ပြောသောကိုဗစ်ရောဂါနာဝေဒနာရေရှည်ခံစားရခြင်းဆေးရုံတက်ရခြင်းတခြားဆိုးကျိုးများနောက်ဆုံးအဆင့်သေဆုံးခြင်းများကို 69.99 ရာခိုင်နှုန်းနဲ့ပူတဲ့ရာခိုင်နှုန်းကကာဝယ်ပေးနိုင်တယ်ပြောချင်တာကတရားရုံလုံးနှီးပါပဲလုံးဝမသိဆုံးနိုင်ဘူးအဲ့တော့ကာကွယ်ဆေးထိုးခွင့်အခွင့်အရေးရှိတဲ့သူများအားလုံးကိုကျွန်တော်ထပ်ပြီးနှိုးဆော်ပါတယ်ကာကွယ်ဆေးအမြဲဆုံးထိုးကြပါကျန်တဲ့ကိစ္စနောက်မှရှင်းအဲ့ဒါကကျွန်တော်မနေ့ကပြောချင်တာပြောချင်တာက 69.99 ရာခိုင်နှုန်းသည်အမေရိကန်နိုင်ငံ CDC လို့ခေါ်သော Central Disease Control အမေရိကန်နိုင်ငံယောဂဗေဒနော်ဒီပိုးမယောဂဆိုင်ရာကုသယောဂဆရာထိန်းချုပ်ရေးဌာနကမနေ့ကထုတ်ပြန်တဲ့စတိတ်မန့်တစ်ခုပါအော်ကာကွယ်ဆေးထိုးထားခြင်းဒီ90ကျွန်တော်တို့ UK နိုင်ငံကတော့ Pfizer ကာကွယ်ဆေးဒီ90ခန်းလို့ကာကွယ်နိုင်တယ်လို့ပြောတယ်ဒါပေမဲ့ American CDC ကပြက်ပြက်သားသားပြောနေပြီ fully ကာကွယ်ဆေးထိုးထားတဲ့မြည်သူမဆို 69.99 ရာခိုင်နှုန်းထက်ပိုသောရာခိုင်နှုန်းဖြစ်ကိုဗစ်ရောဂါအပြင်းထန်ခံစားရမှုမှအကာအကွယ်ရသည်တဲ့
အဲ့ဒါလေးကိုကျွန်တော်မျှဝေပေးချင်တာပါအဲ့တော့နောက်တစ်ခုပေါ့ဒီနေ့ကျွန်တော်ကောင်းချီးတစ်ခုပေးထားတယ်ကျွန်တော်တို့ဝန်ကြီးချုပ်မစ္စတာဒေးဗစ်ကင်မရွန်မစ္စတာဒေးဗစ်ကင်မရွန်ကသူရာထူးကထွက်ပြေးသွားတဲ့အချိန်မှာသူ investment company တစ်ခုမှာသူကပတ်တိုင်းဝင်လုပ်တယ်အကြံပေးပေါ့အရာရှိကြီးပေါ့သူကဝန်ကြီးချုပ်ဆိုတော့အဲ့တော့ဝန်ကြီးချုပ်ကသူ့ရဲ့ဝန်ကြီးချုပ်ရဲ့အရှိန်အဝါပေါ့နော်ဝန်ကြီးချုပ်ဟောင်းဆိုတဲ့နိုင်ငံရေးအရှိန်အဝါနဲ့တကဘာလုံးမှာသွားပြီးတော့ဒီညီညီမြုံနယ်မှုလုပ်ချင်တဲ့တထေးကြီးများကိုလိုက်ဆွဲပေးတာပေါ့ဗျာအမှန်တော့ဘာမှလို့ပြောတော့ customer လိုက်ရှာပေးတာအဲ့ဒီတွက်လဲအဲ့ဒီ company က green seal လာမသိဘူး company ကဘီလီယံနဲ့ချီပြီးတော့ညီညီမြုံနယ်မှုလို့ရဥပမာဘာမှပြေလာမယ်ဗျာဘာမှပြရတထေးဥစောစောကြီးဟာငါဝန်ကြီးချုပ်ပဲမင်းငါ့ကိုယုံတယ်မဟုတ်လားဒီ company မှာ investment လို့တော့တန်းတရားပေးအဲ့လိုသူကဘာတကဘာလုံးလိုက်လို့တာလုပ်တဲ့အတွက်သူ့ကိုအဲ့ဒီ green seal company ကပေါင်တန်းမီ10 million ပေါ့နော်ပေါင်10တန်းဒီပါလာကပေးလိုက်ရတယ်ကော်မရှင်ပေါ့ဒါပေမဲ့အဲ့ဒီမှာအခုနှုတ်ပါညာပြီးတော့ကျော်ခွန်တန်းသန်းသူရသွားတယ်ဖြစ်ရှင်တော့ပြီးခဲ့တဲ့မလကအဲ့ဒီကုမ္ပဏီဒီဝါလီခံသွားတယ်သူကတော့မဲဆွဲပေးတယ်ပေါ့နော်သူကိုယ်တိုင်လိုက်ပြီးတော့ရင်းနှီးမြှုပ်နှံမှုလက်ရှာကုမ္ပဏီကဒီဝါလီခံသွားတဲ့အချိန်မှာကနတော့ကသူ့ကိုယုံပြီးတော့ရင်းနှီးမြှုပ်နှံမှုလို့တကဘာလုံးကတထေးတွေအကုန်လုံးပတ်စံနေဆုံးသွားတယ်အဲ့တော့မေးစရာမေးခွန်းကဖြစ်လာတယ်ဒီဝန်ကြီးချုပ်ကအဲ့ဒီကုမ္ပဏီဒေဝါလီခံမှန်းသိရသားနဲ့လိုက်ပြီးတော့သူပတ်စံ9000တန်းလောက်သူတော့သူလာစားသူရသွားပြီဟိုလူတွေကဆုံးရှုံးသွားပြီအဲ့ဒါဒီတရားဥပဒေအရဘောင်းဝင်မဝင်ရာစုမှုဟုတ်မဟုတ်စုံစမ်းစစ်ဆေးမှုသူတို့မနေ့ကပြောကြတဲ့အချိန်မှာတော့သူကတော့ရာစုမှုကြောင့်နဲ့မညှိဘူးလို့ပြောတယ်သူဒီဒီကုမ္ပဏီဒေဝါလီခံတာလည်းမသိဘူးသူဒီကုမ္ပဏီအတွက်အလွတ်လုပ်ပေးတယ်သူကသူယင်းနှောင်းနေတဲ့လူတွေကသူကသူယင်းနှောင်းနေတာဆိုပြီးတော့ပြောကြတယ်ပြောချင်တာကဟိုကောင်းဆောင်ဖြစ်လို့ဒီကောင်းဆောင်ဖြစ်လို့ဆိုပြီးတော့လေလောကကြီးမှာယုံလို့မရဘူးဆိုတော့ပြောချင်တာအလုံးအမြဲတမ်းကောင်းသောပြည့်ရုပ်တစ်ခုပါဗြိတိရှ်ဝန်ကြီးချုပ်ဟောင်းတယောက်ဒီရဲ့သူ့ရဲ့အရှိန်အဝါနဲ့ဒါကြောင့်လည်းသူ့ဒီကုမ္ပဏီကနှားလာပေါ့ဝန်ကြီးချုပ်ဟောင်းမို့လို့ပေါ့အခုဆိုလေကျွန်တော်ဗြိတိရှ်ဝန်ကြီးချုပ်ရဲ့ဒုတိယဝန်ကြီးချုပ်ပေါ့နော်သူ့လက်ထက်မှာမစ္စတာဒေးဗစ်ကင်မရွန်လက်ထက်မှာဒုတိယဝန်ကြီးချုပ်လုပ်ခဲ့တဲ့လူကအခု Google မှာကျွန်တော်ထင်တယ်ဌာနကြီးတစ်ခုရဲ့ CEO တစ်ခုလုပ်နေတယ်Google ကခံရတယ်ဒုတိယဝန်ကြီးချုပ်သူလက်ထက်ကဒုတိယဝန်ကြီးချုပ် Liberal Party ခေါင်းဆောင်အဲ့တော့ပြောချင်တာကဒီလိုအထင်ကြီးကကမ္ဘာခေါင်းဆောင်တယောက်ကလည်းသူကသူခေါင်းဆောင်ခေါင်းဆောင်ပဲသူကသူကသူနိုင်ငံရေးရခေါင်းဆောင်လုပ်တာပဲသူဒီ policy အုပ်ချုပ်တာပဲသူချမ်းသာတာမဟုတ်ဘူးထိုးနေလေကောင်းပဲသူ့ရဲ့ personal ယုံကြည်မှုဘယ်သူမှမသိဘူးအဲ့တော့ပြောချင်တာကခေါင်းဆောင်တယောက်ကိုပဲကိုးကွယ်တဲ့ဝါရကိုလည်းကျွန်တော်စဉ်းစားဖို့သင်တယ်။ဒါကိုကျွန်တော်ဆုလို့ကျင်တာ။ပြောကျင်တာကမစ္စတာဒေးဗစ်ကင်မရွန်ဒီဝန်ကြီးချုပ်ဟောင်းတယောက်ပဲ။ဝန်ကြီးချုပ်မှာ10နှစ်တောင်လုပ်ခဲ့တာ။နောက်အင်္ဂလန်နိုင်ငံကြီးကားကြီးဝန်ကြီးဟောင်းပဲ။ဒါပေမဲ့သူ့ကိုယုံကြည်ပြီးတော့အခုခြေရာတွေထည့်လိုက်ကြတယ်။တနှစ်တော့မကြဘူး။သူလိုက်ပြီးတော့ဆွဲတယ်သူ့ကုမ္ပဏီပေါ့။သူလိုက်ပြီးတော့တာဝန်ခံထားတဲ့ကုမ္ပဏီကဒေဝါလီခံတော့သူ့ကိုယုံကြည်ပြီးထည့်လိုက်တဲ့လူတွေအကုန်ဆုံးပြီ။တန်ရာနဲ့ကြီးဆုံးတချို့ဘီလီယံနဲ့ကြီးဆုံးယုံရတယ်ပြောတယ်။အများကြီးပေါ့။အဲ့ဒါတွေအားလုံးလေနိုင်ငံရေးပါဝါနဲ့သူ့ရဲ့လုတ်ပိုင်ခွင့်သူ့ရဲ့ယုံကြည်ချက်နောက်သူကိုစားပြုနေတဲ့အချက်များကိုဒါကျွန်တော်တို့ထည့်သွင်းစဉ်းစားဖို့လိုတယ်ဆိုတဲ့အကြောင်းရင်လှေနံဓာတိဝါဒတွေနဲ့မယုံကြည်ဖို့အကြောင်းတွေကိုကျွန်တော်ကဒါလက်ရှိ UK နိုင်ငံရဲ့ဒါနောက်ဆုံး topic မနေ့ကဒါဟိုးလေးတကျော်ဖြစ်နေသောကျွန်တော်တို့ဝန်ကြီးချုပ်ဟောင်းမစ္စတာဒေးဗစ်ကင်မရွန်ရဲ့ပေါင်9000ရယူထားတဲ့ကိစ္စဒီတရားဝင်မှုဟုတ်မဟုတ်ဆိုတဲ့ဆွေးနွေးမှုအပေါ်မှာကျွန်တော်တင်ပြပေးလိုက်တာဒါကြောင့်ဒီနေ့ကျွန်တော်အဓိကပေးချင်တဲ့ message ဒီကျွန်တော်တို့ဒီ resistance ရှိနေတဲ့မြားဦးကျွန်တော်တို့ရင်ဆိုင်နေရသောပြဿနာများရှိနေအောင်ပါအနေထားဒီကျွန်တော်တို့ဒီအပြတ်နိုင်ရင်နိုင်မနိုင်ရင် resistance မရှိရင်ပုံမှန်ရောက်မယ်အပြတ်နိုင်ရင်ကျွန်တော်တို့ပုံမှန်ရောက်မယ်နှစ်ချက်ပဲရှိတယ်အဲ့တော့ပုံမှန်နေသားမရောက်သေးဘူးတာလို့မေးတယ်ဆိုရင်အဲ့ဒါတို့ကိုနိုင်စေခြင်းတဲ့သဘောပဲ။ဒါမို့ရင်တို့ပြောတာကိုလိုက်လို့မယ်ဆိုတဲ့သဘောပဲ။ဒို့ဒီမဟုတ်ကိုဘက်ကဘရော့နိုင်မလဲဆိုတာကိုအားမလို့အားမရဖြစ်တာပဲ။ပြောချင်တာကကျွန်တော်တို့ဘက်ကအပြတ်မနိုင်ရင်ပုံမှန်ရောက်ဖို့မရှိဘူး။ဒို့ဒီမဟုတ်ကျွန်တော်တို့ဘက်က resistance မရှိတော့ဘူးဆိုရင်ပုံမှန်ရောက်ဖို့မရှိဘူး။ပြောချင်တာကတော်လန်ရေးကာလဖြစ်နေတဲ့အတွက်အခုဖြစ်နေမဲ့ရှေ့လျှောက်လာမဲ့ပြဿနာအများအားလုံးဒီရင်ဝင်ဆိုင်ရတော့မှာပြောချင်တာကကျွန်တော်တို့
တောင်းဆိုနေသောကျွန်တော်တို့လိုချင်သောတော်လှန်ရေးသည်တန်ဖိုးကြီးတယ်ခင်ဗျာပိတ်ဆက်မှရတော့မှာဒါကျွန်တော်တို့ဖန်တီးတာမဟုတ်ပါဘူးကျွန်တော်တို့မပိတ်ဆက်ပဲနဲ့မရတော့ဘူး6လရှိပြီကျွန်တော်တို့ဖြတ်သန်းနေကြတယ်ကျွန်တော်တို့နိုင်မယ်ဆိုလို့လည်းပြောတယ်ဒါပေမဲ့မပိတ်ဆက်ပဲနဲ့ကျွန်တော်တို့ဘလို့မှဆက်မရတော့ဘူးဘာဖြစ်လို့လဲဒက်လော့ဖြစ်ပြီဘာလို့ဒက်လော့ဖြစ်တယ်လဲဆိုရင်နိုင်ငံတကာကပြက်ပြက်သားသား NGO ကိုပေးဖို့လိုအပ်တယ်နှစ်ချက်အာဆီယံကြီးအမြဲတမ်းတိမ်မက်ကြားကိုပြန်ပြီးပုတ်ပြန်သွင်းတယ်အာဆီယံသွင်းတယ်တရုတ်သွင်းတယ်အိန္ဒိယသွင်းတယ်ဥဂျပန်မှသွင်းကျင်နေပြီအဲ့ဒီတော့ကျွန်တော်တို့ဒီ resistance နဲ့ကျွန်တော်ကိုလုံးစရာရှိတာကိုဆက်မလုပ်ဘူးဆိုရင်ဘူနေပြဲကြားနေပဲပြန်ဖြစ်မယ်သူတို့သွားတဲ့လမ်းကြောင်းတိုင်းသွားမယ်ကျွန်တော်ကပြောတဲ့အငက်ပေးတွေတက်လို့တွေဂျုံသွားမယ်ရော့သွားနိုင်တယ်တို့ဒီမို့သူတို့ဘက်ကရှုံးပြီးကျွန်တော်တို့ကအပြတ်နိုင်ပြီဆိုရင်ဒီပြဿနာပြီးပြီအဲ့တော့ကျွန်တော်တို့အပြတ်နိုင်ဖို့အတွက်သူတို့ကလည်းလုံးဝအရှောင်မပေးဘဲနဲ့ဒီလိုလမ်းကြောင်းနဲ့ဆစ်ဆက်တိုးနေပြီဆိုရင်ကျွန်တော်တို့ဒီ resistance နဲ့အဆင့်တစ်ခုကိုကြော်ကိုကြော်ဖြတ်ရမယ်ဆိုတဲ့အကြောင်းကိုကျွန်တော်ကတုံ့တက်ကြည့်တာအဲ့ဒါဒီအားလုံးကိုတင်ဆက်ပေးလိုက်တာအားလုံးကျမရေထူးကြီးဆိုင်ပါကျွန်တော်ပြောတဲ့အငက်ဘေးတွေကိုရင်ဆိုင်မှုအတွက်လည်းပြင်ဆင်ထားကြပါဒါဒီကျွန်တော်တို့ကြော်ကိုကြော်လွားတော့မှာမပြောချင်ပါဘူးဒါပေမဲ့အဲ့တိုင်းဖြစ်တော့မှာအဲ့ဒီတိုင်းမဖြစ်ဖို့ဆိုရင်ကျွန်တော်တို့ဒီအမြန်နိုင်မှဖြစ်မှာအမြန်နိုင်ဖို့အတွက်ဒီကျွန်တော်တို့ဒီလမ်းဒီကျွန်တော်ပြောတဲ့အဆင့်ကိုကြော်ဖြတ်ရတော့မှာအဲ့ဒီကြော်ဖြတ်မှုမှာကျွန်တော်တို့အလုံးအမှန်ကြီးမားတဲ့ပိတ်ဆက်မှုတွေရင်ဆိုင်ရတော့မှာပြောချင်တာကဘယ်နေရာမှာအလကားမရပါကျွန်တော်တို့ပေးဆက်မှုတွေအများကြီးလာတော့မှာအခုကျွန်တော်တို့ပေးဆက်ထားတာ ਨੇ မြောက်များစွာသောပေးဆက်မှုတွေပေးရမှာအဓိကအဲ့ဒီအငက်ပြီးပဲအခုကျွန်တော်တို့ကိုပြစ်ပေးမှာလဲကျွန်တော်တို့ပေးဆက်ခဲ့ရပြီးပြီကျွန်တော်တို့ကြောင့်မဟုတ်ဘူးเนาะကျွန်တော်ပြောနေတာတို့တို့ကြောင့်ပဲထိဆေးလျှောက်လဲလာတော့မှာအဲ့ဒီတော့ကျွန်တော်တို့ဒီအမြန်ဆုံး NUG ကိုကဘာကဒါရိုက်ထောက်ခံဖို့ကုလသမဂ္ဂမှာ NUG ကိုထောက်ခံဖို့ပြီးတော့ကမ္ဘာအကူအညီများအားလုံးငွေကြေးများအားလုံး NUG အစိုးရလက်ထက်ကိုဒါရိုက်ရောက်ဖို့အလုံးအမတန်ရည်ကြီးနေပြီအဲ့ဒီသုံးချက်တာကျွန်တော်တို့တကယ်ရပြီကျွန်တော်တို့အခုချိန်မှာအခုဒီဩဂတ်လကနေစက်တင်ဘာလကုန်အထိကျွန်တော်တို့အာရုံစူးစိုက်လိုက်မယ်ဆိုရင်ကျွန်တော်တို့ကနေတော့ကြော်လောလာကြော်လွားရမယ်အဓိကအငတ်ဘေးနဲ့ကျွန်တော်တို့ရဲ့စစ်ဘေးတော်လိုင်းဘေးကိုကြော်လွားနိုင်မှာဒို့ဒီမဟုတ်ရင်ကျွန်တော်တို့ဒီ resistance တွေနဲ့တိုက်တိုက်ဖြစ်ပြီးတော့တချို့သောနေရာဒေသတွေမှာအလွန်အမတန်စိတ်မကောင်းစွာနဲ့ပဲအငက်ပေးတွေရင်ဆိုရေးဆိုင်ရလိမ့်မယ်အဲ့ဒီတွက်လဲကျွန်တော်တို့ဒီကြိုတင်ပြင်ဆင်ထားဖို့လိုအပ်နေပြီအခုကိုဗစ်ပေးလို့ပဲကျွန်တော်တို့ကြိုတင်ပြင်ဆင်စုဆောင်ထားဖို့လိုအပ်နေပြီဆိုတဲ့အကြောင်းကိုမိမောင်းထုတ်ပြလို့ရင်ရေးတော့ပုံနိုင်ရမည်မင်္ဂလာပါခင်ဗျာ